ပြိုင်ပွဲကတော့ဒါတော့ဟိုပြိုင်ပွဲဆိုတာကတော့ဟိုအနိုင်ရှုံးနှစ်ခုပဲပေါ့နော်အခုနေကြဘာပြောဒီနောက်တစ်ဆင့်တော့မပါတော့ဘူးမပါတော့ပေမဲ့ပြုတ်သွားတယ်ဒါမဲ့နေကြီးကျဉ်တ်တယ်အဲဘာလို့ကျဉ်တ်လဲလို့ပြောလဲဆိုရင်အမှန်တော့နေကြဒီ device ကိုပြန်ရတာနေကြအဓိကနေပရိသတ်တွေရမ်းလို့ကျဉ်တာဒါမဲ့ဒီ brand audition ပြီးတဲ့အချိန်မှတည်းတော်တော်လေးပရိသတ်ရလိုက်တယ်ပေါ့နော် follower တွေဆိုလည်းတော်တော်တိုးလာတယ် fan တွေလည်းများလာတယ်ကိုတကယ်ချစ်တဲ့သူတွေလူကြီးတွေရောလူငယ်တွေရောအဲ့ဒါဟိုအများကြီးပေါ့နော်အဲ့လိုရလိုက်တော့ရမ်းပျော်တယ်အဲ့တော့ဟိုနောက်တစ်ဆင့်မပါသွားပေမဲ့ကိုအဲ့လိုမျိုးဟိုပြောမလဲရမ်းချစ်တဲ့သူတွေရမ်းအားပေးသူတွေအများကြီးရတဲ့အတွက်နေကြီးတွက်ကတော့ဒါကတော့အတိုင်းမသိဝမ်းသာပါတယ်အဲဖြစ်နိုင်ရင်တော့နောက်ဆုံးထိပါချင်တာပေါ့เนาะဒါပေမဲ့ကံပေါ့เนาะပြိုင်ပွဲဆိုတာကတော့ဒီကိုစူးစမ်းကောင်းသလောက်ပေါ့เนาะပါချင်မှလည်းပါတာလေပြီးတော့ပြိုင်ပွဲဆိုတာ net ကြီးရယ်အဲ့တော့ဟိုနောက်တစ်ဆင့်မပါသွားပေမဲ့လည်းဒီအဆင့်လေးမှတင်ကျင်းတ်ပါတယ်လို့နေကျော်ကတော့ဒါကတော့ဟိုသူဒီနေတော့အခုပြိုင်ခဲ့တဲ့ဘတ်ဒေးအထိကတော့အမှန်တော့နေကျော်ကအပြင်မှာတခြားရက်တွေမှာနေတော့အရင်ပြိုင်ခဲ့ရတာပေါ့เนาะတကယ်တကယ် TV မှာလွှင့်တာတော့ဒါတမျိုးပေါ့เนาะ TV မှာလွှင့်တဲ့ program တမျိုးပေါ့ပြီးတော့အပြင်မှာနေကျော်ဒီအခုမှပေါ့ live audition ဆိုလို့ရှိရင်လည်းနေကျော်ဒါရက်တွေကမတူဘူးက3ရက်ပေါ့အဲ3ရက်တွင်မှာအဖွဲ့ကြီးလည်းမတူဘူးတယောက်ချင်းလည်းမတူဘူးအခုဘတ်ဒေးဆိုလို့ရှိရင်လည်းနေကျော်ကပထမဆုံး4ရက်ပြိုင်ရတာ4ရက်ပြိုင်ရတယ်မှာနေကျော်တရက်ပဲပေါ့เนาะ4ရက်မှာအဲကိုကြအတင်းအရင်ပြန်ရတယ်ပြီးရင်မနီအတင်းပြီးရင်ကိုဝိုင်စီအတင်းပြီးကိုဝါဇာနီတင်းပေါ့เนาะအဲ့လိုပြန်ရတဲ့အချိန်မှာအဲဟိုရင်းဆုံးပြန်ရတဲ့အတင်းကတော့ပို့ပြီးတော့ခွင့်ရေပုံများတာပေါ့စတီးပို့ပါဘာဖြစ်လို့ဆိုတော့ဟိုဟိုကိုရီးအရှင်းမှာစတီးသွားဘယ်သူမှမစတီးသေးတော့စတီးပို့ကခွင့်ရေရှိတာပေါ့เนาะမဆိုနေရိုးကြတော့နည်းနည်းလေးရက်ကနည်းနောက်ရောက်သွားတော့အရှင်းမှာစတီးထားပြီးတဲ့လူပြစ်နေတဲ့အချိန်မှာကိုတက်ခွင့်ရေနေသွားတာတွေရှိတယ်အဲဒါပေမဲ့တကယ်တကယ် TV မှာလွှင့်လာတဲ့အချိန်ကျတော့ဘလို့သူတို့ဒါစီဇန်တစ်ခုဆိုတော့ဒါဟိုချက်ချင်းလွှင့်လို့မရဘူးလေပြီးတော့စီဇန်ဆွဲရတယ်ပရိသတ်ကိုစိတ်ဝင်စားအောင်လည်းလုပ်ပေးရတယ်အဲအဲ့လိုမျိုးပေါ့အဲ့တော့ဟို device မြန်မာဘလို့မြင်လဲဆိုတော့အဲနေစိတ်ကဒါကတော့ပရိသတ်စိတ်ဝင်စားအောင်တော့ဒါကတော့စီဇန်တစ်ခုလုပ်ပေးရတာပေါ့နော်ဘာပဲပြောပြန်ဝင်တွေကတော့အရေးချင်းရှိတယ်အဲအရေးချင်းရှိတဲ့အပေါ်မှာဒီပြိုင်ပွဲကိုဟလာဟိုနောက်နှစ်တင်မှလည်းတခြားသောပြိုင်ပွဲဝင်တွေပြိုင်လာပြီးတော့ရှင်ပြိုင်ချင်းလာအောင်အဲဒီ TV ဒီ device ကိုပို့ပြီးစိတ်ဝင်စားအောင်ဒါကတော့ဟိုဖြောပြတင်ဆက်မှုတစ်ခုလိုပဲနေကြတော့ထင်တယ်။ဒါဖြစ်ဆိုတော့ဟိုတချို့တကယ်အရန်ကောင်းတဲ့သူတွေပြိဿအားပေးမှုအခိုင်အမာရတဲ့သူတွေတောင်အစိုးရထွက်သွားရတယ်ပေါ့နော်။အဲ့တော့ဟိုညုနာနေကြပြောသလိုပဲနေကြီးတယ်ပေါ့နော်။အဲ့တော့ဒီပြိုင်ပွဲကတော့ဟိုဒါကတော့ဟိုစီဇန်တစ်ခုလိုပဲနေကြတော့မှတ်ယူထားပါတယ်။ဒါစိတ်ဝင်စားအောင်ပေါ့နော်။ဒါစီဇန်တစ်ခုလိုမနေမှတ်ယူလိုက်ပါတယ်။နေကြီးနဲ့ရှင်ပြိုင်တဲ့သူကိုနေကြီးဘလို့စိတ်လေးထားခဲ့လဲပေါ့နော်။အဲ့လိုပြောမယ်ဆိုရင်တော့ဟိုဒီရှင်မြိုင်နဲ့သူမမဟုတ်ပါဘူးနေကျို YC ထင်းတင်းလုံးမှာနေကျို့ဒီတင်းလုံးမှာမောင်နှမစိတ်ရန်ရှိကြတယ်အဲဘာလို့မောင်နှမစိတ်ရှိလဲလို့ပြောရင်နေကျို့ဒီအစဒီ blind ပြီးတော့နေကျို့ဘတ်ဒေးထပ်ပြန်ရမယ့်အချိန်မှာကိုပြစ်ဖြစ်သွားတော့နေကျို့ဂျားထဲမှာ4-5 လောက်ဟိုဒီဒက်ဒေးကိုပြိုင်ဖို့ပေါ့နော်စောင့်လို့4-5လောက်ဖြစ်သွားတယ်ပြိုင်နေနေပေါ့ပြိုင်နေနေဆိုလို့ရှိရင်ဟိုဂျားလေးကစိတ်လုံရှားရလားမသိဘူးပေါ့နော်သူနေကျို့ဒီတချင်းကိုနေကျို့ဒါနေကျို့စိတ်ရနေပေါ့ coach နဲ့နေကျို့နေတို့ train မိတဲ့ဆရာနဲ့နေတို့လောက်ရတယ် train တဲ့ချိန်မှာ train တဲ့ဆရာအဲဒီလိုလေးဆိုဒီတယောက်ကတော့ဒီနာမှာ harmony လိုက်ဒီတယောက်ကဒါဒီနာလေးမှာဒီလိုလေးထည့်အဲလိုမျိုးလေးသင်ပေးရွာအဲလိုသင်ပြီး तू ပြောတဲ့အတိုင်းနေတို့ဆိုတဲ့ချိန်မှာဂျာလေးကအမှသူအမှဆရာကအဲလိုညီးတဲ့တန်လေးတစ်ခုထည့်ခိုင်းတယ်ကွာထည့်ခိုင်းတယ်အိတ်ဟောက်ထည့်တိုင်းဂျာလေးကအမြင်တယ်အဲလိုကီးတစ်ပါးနောက်ကျသွားဟာတော့ပါပြီညီမလေးလေးပေါ့နော်ကိုကအဓိကကိုယ့်ပြန်ဘက်လို့သဘောမထားတော့ဒီတချင်နေတို့ဆိုမယ်ကောင်းကောင်းလေးဆိုမယ်ပြီးဆိုဒီရဲ့ဗီဒီယိုကနေတို့တသက်တာပဲဟုတ်ပါရမပါရအသာထားမဆိုဆိုတဲ့ချိန်မှာအဲ့လိုပြိုင်တဲ့ချိန်မှာတခြားသူကပြန်ကြည့်တဲ့ချိန်မှာဟာဒီဟာလေးကနှစ်ယောက်ဆိုသွားတာလေးကကောင်းလိုက်တာဒါလေးပဲကြားကျင်တယ်ကွာဟောကိုကပဲကောင်းပြီသူ့မကောင်းတာမဖြစ်စေချင်အဲ့တော့အစားတော့ကိုယ့်ရဲ့ပြန်ပဲမပြောပြလို့ရတယ်အဲ့လိုစိတ်မထားနိုင်ဘူးအမှန်တိုင်းပြောတာညီမလေးအဲ့ဒါလေးဖြုတ်လိုက်ပါလို့ဟာအမားလည်းဖြုတ်လိုက်လို့ရှိရင်ဆရာကနောက်မှကြည့်မှာလောလောဆယ်ညီမပြိုင်တဲ့ချိန်မှာအဆင်ပြေဖို့လိုတယ်ဒါမျိုးလေးပေါ့နော်ထားတယ်ကိုကိုယ့်ရဲ့ညီမတယောက်အဲ့လိုပေါ့ကကိုယ့်ထက်တစ်နှစ်လားမသိငယ်တယ်ကွာငယ်တော့ညီမတယောက်လို့ကိုယ်ပြန်ပွဲဝင်အဲ့လိုရှင်ပြိုင်တဲ့သူတယောက်လို့သဘောမထားကိုယ့်ရဲ့ဒီတချင်းကငါတို့နှစ်ယောက်တူတူဆိုမယ်ဒီလိုလေးပေါ့နော်အသူစာသားရေးလဲမေးတော့ညီမလေးစာသားလေးရအောင်ကြက်လိုက်ပါသိရဲ့ဟလားအမူယာလေးကြာစားနေတို့တတိုင်းမမေလုတ်ခဲ့တယ်ပြောမှဆိုမောင်နှမလို့သဘောထားခဲ့တယ်ဟိုဘလို့စိတ်နဲ့မှမရှိခဲ့ဘူးပေါ့ဒါမဲ့နေကြီးထက်သူပါသားတော်နေရပို့ပြီးတော့ပြုံမိတယ်ဘာဖြစ်ဆိုတော့နေကြတော့အဓိကပြိသက်လူကျင်တာကွာသိရဲ့ဟလားပြိသက်လူကျင်တာဟိုကိုကဘာပဲပြောလို့ကတော့နောက်ဆုံးတော့ပါအဲ့လိုနောက်ဆုံးတော့တက်ချင်တာပေါ့ဒါပေမဲ့သူ့ကိုပို့ပြီးတော့ပါစေချင်သွားတယ်ဘာဖြစ်လို့ဆိုတော့တကယ်လို့သာသူဒီ decision မှာမပါအောင်ဆိုရင်သူ့ညာသူပြောတော့မှာလေအော်ဟိုဘယ်လိုပြောမလဲမစရတယ်မပြိုင်နဲ့လို့ပြောတာပဲ
တော့ပြန်မိမမပါတော့ဆိုသူ့အနေနဲ့လည်းဟုတ်ပါတယ်မိမညူညင်တာခံရမယ်ဒါပေမဲ့ तू ပါသွားရင်ကြီးပူပြော်သွားတယ်ပေါ့နော်ကိုလည်းပြောသွားဒါပေမဲ့ तू ပြောတယ်အမစိတ်မညာဘာမှမဖြစ်ဘူးအမကအစတည်းကလည်းဒီ music ကိုလုပ်နေရအဓိကအနေကြဒီ device ကိုပြိုင်တာကိုယ့်ကိုနေရပရိသတ်တွေအားပေးနေတဲ့သူတွေကိုဒီ TV မှာကိုယ့်ကိုမြင်လိုက်ရတယ်ဒီ feeling လေးပါပဲဟိုမပါနောက်ဆက်မပါသွားတာတော့လည်းအိစားမရှိပါဘူးအခုအဆင်ပြေပါတယ်ရှင်းတတ်ပါတယ်လို့အမျိုးမျိုးဝေဖန်ကြတယ်တချို့ကလည်းအဲဟိုလောက်ဆက်ကြီးလားတချို့ကြတော့လည်းဟိုစီစဉ်ထားတာလားဒါမျိုးတွေအမျိုးမျိုးပြောကြတယ်ပေါ့နော်အဲ့လိုမျိုးကွန်မန့်တွေတွေ့ရတော့လည်းစိတ်မကောင်းဘူးပြီဆိုကိုကဒီနှစ်မှပြိုင်နေဒီလိုမျိုးတွေမြင်ရတော့ဒါပေမဲ့နေချက်ပြောချင်တာအဲ့လိုမျိုးမဟုတ်ရပါဘူးလို့ဖြစ်ဆိုတော့အဲ့လိုမျိုးလည်းမထင်စေချင်ပါဘူးပေါ့နော်ဘာဖြစ်ဆိုနေရိုးကိုတိုင်းတကယ်ဟိုဒီ online audition တွေဝင်ရတယ်ဒါဆရာဆက်ကူဆဲတို့နေရိုးလူတွေစစ်စေအဲ့ဒီစနေနေရိုးဖြတ်ကလည်း blind ဆိုလို့ချင်းနေရိုးရင်ခုန်စိတ်လှုပ်ရှားစွာနေနေရိုးပြိုင်ခဲ့ရတယ်ကွာအခုဘယ်တယ်ဆိုလဲဟာလာဟိုသူ့ပဲယူမယ်ငါ့ကိုပဲယူမယ်ဆိုတာလည်းအဖြေမသိခဲ့ရဘူးအဲ့လိုပေါ့နော်ဒါကတော့ကိုတွေ့ကြုံခဲ့တဲ့အခွင့်အရေးပေါ့အဲ့တော့ဟိုဟိုအဖေလေးဟိုဒါပရိသတ်ဆိုတော့ဝေဖန်ပါပဲလေနော်သူပရိသတ်ကတော့ကိုထက်ပိုသိပါတယ်အဲ့တော့ဟိုပရိသတ်ကိုထက်ပိုသိပါတယ်ဒီလောက်ပါပဲညို့ပေါ့နော်ဒီ device မပြိုင်ခင်တော့စပြီးအပီးတဲ့ပရိသတ်တွေရောအခု device မှာတွေ့လို့ပေါ့နော်အပီးတဲ့ပရိသတ်တွေရောနောက်ထပ်မပါတော့ပေမဲ့ဆက်ပြီးအပီးမဲ့ပရိသတ်တွေကိုနေကျေးဇူးတင်ပါတယ်အခုချိန်မှနေကျ AC ဖြစ်နေပါပြီအဲ့တော့ပေါ့နော်ဟိုစိတ်မကောင်းလည်းမဖြစ်ကြပါနဲ့တော့လို့နေကြည့်မို့ဆိုတာဒီပြိုင်ပွဲမှာပြိုင်မှာတချင်းနေနဲ့အနုပညာဆက်လို့လုံးနေတာမဟုတ်ပါဘူးเนาะအရင်ရင်တည်းကအခွေလဲထွက်ထားတယ်အခုလဲရှိလဲတချင်းနေလုံးနေတာဖြစ်တဲ့အတွက်စိတ်မကောင်းမဖြစ်ပါနဲ့လို့ငြင်းနေစူးစမ်းနေမှာပါလို့ကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါ Sunday Media လည်းဒီထက်မကအောင်မြင်ပါစေရှင်